လို့တာတာတော့ရွှေရှင်ရောဘီလူရောအကြံတစင်းလဲဆိုတယ်အကြံဆိုအဲ့အော်နောက်ပြီးတော့တင်းတဲ့မောင်းလာရောပစ္စည်းစတက်ပစ္စည်းကားတော့အကုန်နားနေရတယ်၃လရှိနားတယ်သူတော့အဘေဘေရပြဿနာရှိတော့အဲ့ပတ်သက်တဲ့ထန်စားတော့အတူထန်စားနေတော့အဲ့သူတို့ကလည်းအခုလောဆယ်ရက်ထားတာသူတို့မလာကြဘောသူပြန်ရက်မစုံလာရင်တော့တင်းတဲ့ပေးတာပေါ့အခုတင်းတဲ့ပေးတာနောက်ပြီးတော့အဲ့ရက်ထားတယ်ပစ္စည်းကားရက်ထားတယ်အမှန်တကယ်တော့သူနိုင်ငံတကာမှာတင်းမှာဖတ်တင်ကားကြီးတားခစ်စားနေတာသူကတော့ဆေးဝင်မစားဘူးလေဆေးဝင်စားတော့ကျွန်တော်တင်းမှာဆေးဝင်စားလူတွေရှိတာပေါ့ဟုတ်တော့တော့တကယ်ရဲပန်တို့ဘာလို့ပေါ့အဲ့ဒါအောင်ပန်တို့အခုလောဆယ်ဖတ်တင်ကားတပည့်တွေဆက်လို့နေမင်းသားကြီးဆက်တော့ကျွန်တော်တပည့်ဂျက်တို့ဂျင်းတို့ဂျွန်တို့အဲ့အာတော်များမင်းသားတော်အဲ့ဒန်းနီတို့အဲ့အကုန်လုံးကလည်းဗီဒီယိုကနားတော့သူတို့တော့ရောက်လာပါပေါ့ညောင်ရွှေရှင်ကားကြီးတက်ဖို့ကလည်းသူကအောက်ကလူတွေကြတော့ဒီမှာအပေါ်ဘွားလူတွေကလက်မခံဘူးလေအပေါ်လူတွေကဖတ်တယ်မရှိဘူးဖတ်တယ်မရဘူးသူကဖတ်တယ်ရလူတွေအောက်ကကျွန်တော်တို့တော့ဇက်ကြမ်းကားပေါ့ဇက်ကြမ်းကြက်တဲ့လူတွေကရှိတယ်ကျွန်တော်တပည့်တွေကဒီမှာသူကတော့အာမပေးဘူးလေတကယ်လည်းဒီမှာကုမ္ပဏီကအာမပေးဘူးသူတို့ကရောက်ဖို့သူမျက်ဖို့ဒါပဲတွေ့တာတကယ်ကျွန်တော်စတန်မင်းသားကျွန်တော်ကလည်းဆက်လုပ်ခဲ့တယ်မင်းသားနိုင်မှုခဲ့တယ်ကျွန်တော်တပည့်အများကြီးကောင်းတော်တာပဲဒါပေမဲ့သူကမိသားမပြပေးဘူးလေဒီမှာသူတို့ကအဲဟာသာကားတို့ဒီမှာဒီမှာအဲ့အားကြီးလွှတ်တော်များတယ်တကယ်အဖက်ကလူကြတော့အောင်ရင်လင်းကျွန်တော်တပည့်လေအောင်ရင်လင်းနေမင်းမင်းသွေးဇေယျတဲ့ကျွန်တော်တပည့်လေအဲဒီကနေ့လည်းအခုကဒီမှာဖတ်တဲ့ကားမှာသူကရုပ်ချင်ကားရမရမရတာသူတို့ကြရင်တော့ကျွန်တော်တို့အားကြီးကညိုရတာပေါ့နော်အခုကားလာဆိုကျွန်တော်တပည့်လေကျွန်တော်ကလည်းမလာကြင်လေအခုကားအခုတော့ပေါက်တော့ပဲလေအဲကျွန်တော်ထွင်လာတော့အဲကောင်ကကျွန်တော်ကလည်းမလာပြီးတော့သူတို့တလာမသုံးလားလာကြင်လာသင်ပြီးတော့ဖတ်တင်ကိုတလာလောက်ကိုအေးလူချင်းတွေထိုးတာအခွင့်ဆင်တာအမစေပြီးမှရုပ်ချင်ကြတယ်အဲဘာမှပြန်သူတို့တက်ဖွဲ့ပဲရှိတယ်အခုအဲ့လိုပြန်ကုမ္ပဏီကပတ်စံကုန်မဆိုးတာလေအဲ့လိုမျိုးကုမ္ပဏီတင်နေပြီးအားရတာပေါ့ဘယ်တမိုင်းပေါ်တာပေါ့အခုဘာမှပြန်စူးစမ်းအများကြီးပဲရှိတယ်အဘိဘူးကမရှိဘူးပြေ။ဟောတော့အောင်ရင်းနဲ့ထိုးတယ်။အောင်ရင်းလေးကတော်တော်နာမည်ရတယ်မှာတကူကသူကတော့တင်မရတော့။တော့ကိုရီးယားကပုံစံမျိုးရတယ်။အမှန်တည်းဟိုတော့ဖတ်တင်ကျွန်တော်ပါလေဗမာလူတွေတို့။ဒီမှာဂျီတူမကကျွန်တော်ဖတ်တင်ဆင်းပေးတာပဲ။အဲ့နာမည်ကြီးတာပဲဖတ်တင်။သူတို့ကနှစ်ဘက်ကြတော့တင်မှာဖတ်တင်ကားကြီးရဒီကုမ္ပဏီရဲ့ရက်ခဲမရရတာ။သူတို့ကတင်မှာတက်တဲ့တာနဲ့ပတ်သက်ရတော့အဲ့လိုရွှေခေါတော့။အခုလက်ရှိကတော့ကျွန်တော်အခုဂျက်တို့ဂျင်းဒဲနီတို့ပေါ့။ဒဲနီဆိုတော့အခုတင်းနေစားရှိတယ်။အဲဂျွန်ရှိတယ်တော်တော်ကောင်းလာဒီခါနေကနော်မင်းသားကြီးမလို့နိုင်လို့ဆိုအကုန်လက်လို့ပြီးပါဒီခါနေကအာရှက်တက်ပြီးပါမင်းသားလို့တာအကုန်ကြွန့်ကျင်ပြီးမင်းသားလို့တာအကုန်ချိုးကြတော့တပတ်တန်တက်နေပြီးတော့သူကစာမကြည့်ဝင်လာနေထူးတဲ့လူပါလို့ကြာကျွန်တော်ကြတော့အဲတပည့်တကြတော့သူကသူတို့စာမကြည့်ဝင်ပေးလာနေထူးတဲ့လူပါလို့တကယ်ကောင်းတဲ့ခါနေကြတော့တင်မလူမင်းသားမဲမဲပြူလေးစင်းနေစင်းတော့လူချင်းဘွားကြီးကမင်းသားဖြစ်ဖို့ကတင်မကုမ္ပဏီကတင်မရပါလေသူတို့ပတ်စံမရှိတာတော်တော်သူအရန်တော်ရတယ်နေမင်းလဲကျောင်းတပဲနေမင်းလဲရာနောက်အခုဂျင်လက်ဆိုတာကျောင်းတပဲပဲကောင်းမလေးဂျင်လက်အဲသူတို့တော်များများကျွန်တော်လည်းလွတ်လွတ်လပ်လပ်နေပါလားဂျင်လက်ကလည်းတိထိုးရအောင်ဆိုတော့ကျွန်တော်ကခက်ဒီ97 93နှစ်ဂျင်ရတယ်ကိုကျောင်းမတစ်ဂျင်ရတယ်နောက်ဝူချူနှစ်ဂျင်ဘာမှလူရွှေဆက်ပြ5ဂျင်ရပြီးတော့ရွှေဂျင်လောက်မှာကျွန်တော်တယောက်ပဲရှိတယ်ဒီမှာအခုတော်များများတော့သူပြနေကြတော့အထွေနာထွေနာပြနေကြတော့ကျွန်တော်တို့လူမျိုးမရှိဘူးကျွန်တော်တကယ်တည်းဆက်ပြန်ရပြီးတော့အပြင်မှာလည်းတကယ်ဆက်ပြန်ရခဲ့တယ်ရွှေဂျင်လောက်မှာလည်းလက်ရှိလည်းကျွန်တော်တန်းပြေဂျုံထိုးတယ်အခုလေးလုံးနေသေးတယ်အခု60နဲ့တက်နဲ့အဲကျွန်တော်တို့လူလာအချင်း20တက်တက်စားရာသက်ပဲ15နှစ်ကျော်ပါပြီအဲအဲ့ဒီကအဲ့ဒီကြောင့်အခုလက်ရှိလည်းတန်းပြေတယ်ဟုတ်ပါဘူးအချင်း60နဲ့ဟုတ်60နဲ့60ကို60အဲကျွန်တော်အဲ့ပါတရားထိုင်တယ်ကွတရားဆိုတော့သူကမဟုတ်တရားထိုင်တယ်တရားညာနဲ့ထိုင်တယ်နောက်တက်တက်စားတယ်တွေးလူရယ်ဆိုတော့အဲ့လည်းလူပါတော့ပေါ့အမှတရားထိုင်တာပါဗတိတရားထိုင်ပန်းကျော်အဲ့လိုပေါ့ပန်းကျော်တယ်မင်းတို့ပဲပြန်ကြွတယ်ညဘက်နေကမဲ့တပည့်စီညဘက်တရားထိုင်တယ်အဲအရင်ကဒီနေ့လုံးလေးကားလိုက်ပြီပေါ့အဲ့လိုထိုင်တယ်ဘုရားကျွန်တော်ဆယ်စကားဝင်လို့ဆိုတင်းနေရှင်းလိုက်ထိုင်ရတာရှင်းလိုက်တော့လောလောပါအဲ့ဒီလောတော့လူကလူပေါ့တော့ဒီမှာလမ်းစမ်းတော့ပေါ့60နှစ်ဆိုတော့ဖိုင်ဂျင်ထိုးပေါ့အစီအစဉ်လေးလားပြေးပြေးလေကျွန်တော်ဥတင်ရနာမောင်းတယ်အခုအကျော်အလေးမားဆိုအလေးပြားကြီးတချို့နားမနိုင်ဘူးအလေးပြားသုံးလုံးလေးကားပြောင်းကျွန်တော်ခါလှည့်ပြေးအဲ့လိုအခုလေးလုံးနေသေးတယ်ချိုးဟားလေအဲ့လားလက်စီလုံးနေလားမဟုတ်တော့တအားလောက်ခဲ့တာရှိစကျွန်တော်ရှိစကုနှစ်တည်းကရန်ကုန်မှာရတော့ရန်ကုန်မှာအလေးမအဲ့လိုနဲ့ကပတိမာတော့ကျွန်တော်ပတင်သားပေါ့ကျွန်တော်90ကုနှစ်ကပြောရှိစကုနှစ်မှာအဲ90မှာစပြီးတိုင်းနေပါစတယ်မအလေးမမလာဘူးရှိစကုနှစ်မှာရန်ကုန်ရတော့ရန်ကုန်ရပြီးတော့ကျွန်တော်အေးလမ်းမတော်မှာအောင်မျိုးခံတို့နဲ့အတူအလေးမအဲ့လိုနဲ့မခဲ့တာရှိစအခု2020အတွက်ကြည့်လာပေါ့အဲသူ့ရဲ့ကျင်းအားပေါ့နော်အဲ့ဘက်မှာတော့အဲ့ဘက်မှာပဲလောက်ပြီးတော့အသက်ကြီးရတယ်အာသာလောက်ကနေပဲသူကျွန်တော်ပဲခက်ဒီလောက်ရမှာဒီမှာရှင်းပြရတော့အဲ့ဒါနိုင်ငံသားသွားပြီးတော့ကိုယ့်ရဲ့ဝတ်တန်းနေပေါ့ကိပါစင်ထိုးမှဆိုပြီးတော့ဆုံးဖြတ်တာပေါ့မှန်ပါအဟိုမှာကျတော့ဘရိုနန်းကိုကျွန်တော်ကြားတယ်ကိုယ့်ရဲ့90ခုံမှာ
အာဆီယံဝင်သူဗမာပြည်ပြီးတော့ကျွန်တော်ပြန်လာခဲ့တာမနေ့ကကျွန်တော်ပြန်မွေးထိုးချင်တာဥရောပတော့ပေါ့ကျွန်တော်ဝေတန်းမှာပေါင်ချင်းလိုက်ကျွန်တော်တက်မှာဘယ်လိုပြည့်စွေထိုးကဘာမှာနံပါတ်1ဖြစ်အောင်အဲ့လိုရှင်းချင်းတယ်ပေါ့ကဘာမှာနံပါတ်1ဖြစ်အောင်ဒီဗမာပြည်လောက်ကိုတော့ဒီမှာမလုပ်ဘူးကျွန်တော်တက်မှာအဲ့မှာဗမာပြည်မှာအေးဆေးပဲချက်ပြန်ငါးချင်းရတယ်